Okay, see ya. အခုဒီ2010ကျွေးကောက်ပွဲလုံးကာလကိုစောင့်ကြည့်ဖို့ဆိုပြီးတော့နိုင်ငံတကာတရားအနေပြီးတော့ပြောဆိုလာမှုတွေရှိတယ်ပေါ့နော်အဲ့တော့အမျိုးသားညွန့်ပေါင်းဆိုရအစီအကြီးဝီအနေနဲ့ကိုဘယ်လိုမျိုးသဘောထားများရှိလဲမသိဘူးညာ။ Okay, နိုင်ငံတကာကတော့ဒီ2010ဆယ်လွန်ကိုပဲသူတို့ကြိုးတွက်မှာပေါ့လေ2010ရွေးကောက်ပွဲကြီးကိုသူတို့ကတော့ဒါနာဖာက9သွားပြီလို့သူတို့ကထင်ထားတာကိုကျွန်တော်တို့ကတော့ရွေးကောက်ပွဲကြီးစမယ်ရက်ရှိသေးတယ်စဖို့လိုသေးတယ်စပြီးကြီးညာရဲ့မယ်ရက်တွေလည်းရှိသေးတယ်ခင်ဗျာ။ နောက်ဆုံးဟိုလာလွတ်တော်တို့အစိုးရတို့ဖွဲ့မှုလည်းရှိသေးတယ်လို့သူတို့ပဲတွေးပါတယ်ခင်ဗျာတွတ်ပါတယ်ခင်ဗျာဟုတ်ကဲ့ဆရာကြီးအခုပေါ့နော်ဒီအမျိုးသားညွန့်မောင်အစိုးရဆိုတာ1996ရာကိုယ်စားကျွေးကောက်ပွဲတုန်းကအရွေးချယ်ခံခဲ့ရတဲ့ဒီအမတ်ကိုယ်စားလှယ်တင်တဲ့ဖွဲ့တည်ရတဲ့အစိုးရတစ်ခုပေါ့နော်အဲ့ဒါဆိုတော့ကအခုနောက်အခု2010မှာတက်လာမဲ့ကိုယ်စားလှယ်တွေဖြစ်လာပြီအစ
တို့ရဲ့နိုင်ငံရေးဟိုယက်တီချက်သဘောမျိုးနဲ့နိုင်ကျင်ပါတယ် NLD အမျိုးသားဒီမိုကရေစီဖွဲ့ချုပ်ဟာ88ရွေးကောက်88ရေတော်ပုံကြီးကနေပေါ်လာတဲ့နိုင်ငံရေးပါတီဖြစ်တယ်1990ခုနှစ်မှာပြည်သူလူထုကရွေးချယ်ခံတဲ့ဟလာပါတီကြီးဖြစ်တယ်လို့ကျွန်တော်တို့ကလည်း90ခုနှစ်ကပြည်သူရွေးချယ်တဲ့ရလတ်အပေါ်မှာဟလာအထဲမှာလုံမရတာကိုအပြင်ကတတ်နိုင်ဆုံးလုံမယ်လို့ဖွဲ့ခဲ့တဲ့အဖွဲ့အစည်းဖြစ်တော်ကပြည်တွင်းမှာ NLD နဲ့90ခုနှစ်ရလတ်ပုံကိုယ်တွေရလတ်ကနေကြိုးစားနေတဲ့အချိန်မှာကျွန်တော်တို့ကလည်း NLD လိုပဲပြည်တွင်းကခေါင်းဆောင်မှုလိုဒေလိုပဲအပြင်ကနေတတ်နိုင်သလိုတက်နိုင်သလောက်ကျွန်တော်ကြိုးစားရပါလေဦးမယ်သို့တော့ကျွန်တော်တို့ကတော့ဟလာအရင်ကလိုဟိုအခေါ်အသုံးလို့မျိုးပြောင်းကောင်းပြောင်းသွားနိုင်ပေမလို့လုပ်ငန်းနဲ့ဟလာကျွန်တော်တို့လုပ်ငန်းစဉ်လုပ်ရမယ့်အလုပ်တွေကတော့ကျွန်တော်တို့ဆက်လုပ်ရမယ်လို့ပဲကျွန်တော်ဟိုဒီလိုပဲခံယူပါတယ်ခင်ဗျဟုတ်ကဲ့ဆရာကြီးအခုပေါ့နော်ဒီ1990ရွေးကောက်ပွဲကနေပြီးတော့အခုတက်လာတဲ့ NCGOV အမျိုးသားညောင်မောင်အစိုးရဟာအခု2010ရွေးကောက်ပွဲပြီးလို့တက်လာမဲ့အစိုးရတင်တယ်ပေါ့နိုင်ငံရေးရဆွေးနွေးညှိနှိုင်းမှုတွေရောပြုလုပ်နိုင်မယ်လို့ထင်ပါတယ်ခင်ဗျ။ဟုတ်ကဲ့ကျွန်တော်တို့ကဒေါ်အောင်ဆန်းစုကြည်ရဲ့ဦးဆောင်မှုကိုလက်ခံယုံကြည်တဲ့အစိုးရဖွဲ့ဖြစ်ပါတယ်။ဒေါ်အောင်ဆန်းစုကြည်ကအဲ့ဒါတွဲဆုံဆွေးနွေးရေးကိုဒီဇိုင်းမှတ်မှတ်ခေါ်ထားတော့ကဒေါ်အောင်ဆန်းစုကြည်ခေါ်တဲ့တွဲဆုံဆွေးနွေးကိုကျွန်တော်ယုံကြည်ပါတယ်ခင်ဗျ။သို့တော်လည်းပဲကျွန်တော်တို့ကနာအဖရဲ့ဟာလားကျွန်တော်တို့ဟိုတိုင်းသားတွေရောခေါ်ထားတဲ့တိုင်းသားကိုယ်စားလှယ်တွေရောသုံးပွင့်ဆိုင်ဆွေးနွေးပွဲမှာကျွန်တော်တို့ကသွားထိုင်ပြီးဟိုဆွေးနွေးမယ်လို့ကျွန်တော်တို့ကိုကျွန်တော်သတ်မှတ်ထားတာမဟုတ်ပါဘူးကျွန်တော်တို့ရဲ့ဦးဆောင်မှုတနည်းအားဖြင့်ဒီမိုကရေစီအင်အားစုရဲ့ဦးဆောင်မှုကဒေါ်အောင်ဆန်းစုကြည်ပဲဖြစ်ပါတယ်ခင်ဗျအဲ့တော့တကယ်လို့သာဒေါ်အောင်ဆန်းစုကြည်ကတက်လာမယ်အစိုးရပဲဖြစ်ဖြစ်ဟာလားစစ်တပ်နဲ့ပဲဖြစ်ဖြစ်တွဲဆုံဆွေးနွေးလုပ်မယ်ဆိုရင်ကျွန်တော်တို့ကဖြစ်ပေါ်လာအောင်ကြိုးစားပေးမယ်ဖြစ်လာတာကိုလည်းထောက်ခံပြီးတကယ်ပံ့ပိုးမဲ့အင်အားစုတရက်အနေနဲ့ပဲကျွန်တော်ဆက်လက်ရည်တည်သွားမှာပါကျွန်တော်တို့တွေးဆဆွေးနွေးယုံကြည်ပါတယ်ခင်ဗျအခုပေါ့နော်ဒေါ်ဆန်းစုကြည်အရဆိုရင်အမြဲတမ်းတောက်လျှောက်သူကစပွဲဝိုင်းဆွေးနွေးဝဲသူကဆိုပြီးတော့အမြဲတမ်းပြောလာတယ်ပေါ့နော်အဲ့လိုပဲအခုတက်လာမယ်အစိုးရကိုရောသူကအဲ့လိုအတိုင်းပဲပြောနေမယ်ဆိုရင်ဆရာတို့ဒီအမျိုးသားညွန်ပေါင်းအစိုးရအနေနဲ့ဘယ်လိုမျိုးလုပ်မလဲဟုတ်ကဲ့ခင်ဗျဒေါ်အောင်ဆန်းစုကြည်ရဲ့အခန့်ကဏ္ဍနဲ့ကျွန်တော်တို့အခန့်ကဏ္ဍကတိတ်တော့ဟိုမတူဘူးမြတ်သူကဓမ္မဟိုဟိုကြီးကျယ်တဲ့ကောင်းဆောင်တခုဖြစ်ပါတယ်ကျွန်တော်တို့ကတော့သူချမှတ်ထားတဲ့ဟလာဒီမဟာဗျူဟာလုပ်ငန်းစဉ်ကိုကျွန်တော်တို့ထောက်ခံသွားမှာပါသို့တော့လက်တွေ့လုပ်ရမယ်လုပ်ငန်းစဉ်တွေကြတော့အထက်ကလုပ်မရတာတွေပါကျွန်တော်တို့လုပ်နိုင်ပါတယ်ဒါတွေကိုလည်းကျွန်တော်တို့လုပ်မှာပါတွဲဆုံဆွေးနွေးဟာဗမာပြည်ရဲ့အဖြစ်ဖြစ်တာကိုစောစောမြဲမြဲယုံကြည်တယ်သို့တော်လည်းဗမာပြည်အပြောင်းလဲဟာဒါလေးတခုနဲ့ပြောင်းခြင်းမှပြောင်းမယ်လို့လည်းကျွန်တော်တို့ထားတာရှိပါတယ်ခင်ဗျအဲ့တော့တွဲဆုံဆွေးနွေးကိုကျွန်တော်ယုံကြည်တယ်သို့တော့ဟလာဗမာပြည်ဒီမိုကရေစီရရှိရို့တော့ကျွန်တော်တို့တက်ဆွမ်းတဲ့နီလန်းအနေနဲ့နိုင်ငံရေးနီလန်းစသဖြင့်လည်းကျွန်တော်စူးစမ်းသွားမှာပါခင်ဗျဒီ2010ရွေးကောက်ပွဲကြီးအခုရပ်ပိုင်းလေးလိုတော့တဲ့အချိန်မှာကျွန်တော်တို့စိတ်ဝင်စားဖို့အကောင်းဆုံးကတော့ဒေါ်အောင်ဆန်းစုကြည်လွတ်ပေးမဲ့ရက်နဲ့လေကတ်လွန်းနေနောက်တစ်ခါအခုဖြစ်ပြနေတဲ့အခင်းကျင်းတွေရနာဖဟာရွေးကောက်ပွဲရက်လက်ကိုကြီးညာမဲ့အစီအစဉ်ဟာအင်တာမဆက်ဝင်စားဖို့ကောင်းပါတယ်သူတို့ဟာဒေါ်အောင်ဆန်းစုကြည်လွတ်ပေးလိုက်လို့သူတို့ရဲ့ရလတ်ပေါ်မှာတက်ရောက်လာမယ်ဆိုရင်ဒေါ်အောင်ဆန်းစုကြည်ကိုဆက်ထိန်ကောင်းထိန်လိမ့်မယ်ဆိုတဲ့ဆိုရင်တော့ကျွန်တော်တို့ရှိပါတယ်ဒါကြောင့်
ကျွန်တော်တို့မှဟလာအခက်အခဲပြဿနာအခက်အခဲတွေရင်ဆိုင်တယ်လို့ကျွန်တော်တို့ရဲ့ကြီးမားတဲ့ဟလာအဲ့လိုရက်ကလေးရွေးတာအစကြီးမားတဲ့အခက်အခဲတွေနားဖောက်ပဲမလဲရှိတယ်လို့ကျွန်တော်တွေ့ပါတယ်ခင်ဗျာဒါကြောင့်ပြည်သူလူထုလည်းပဲကျွန်တော်တို့လိုပဲနားဖောက်ကိုလျှော့ပြီးတော့လည်းမတွက်တဲ့ပို့ပြီးတော့လည်းမတွက်တင်ဘူးလို့ကျွန်တော်ယူဆပါတယ်ဟိုဟာပေါ့နော်ခုနဆရာပြောတာမျိုးကိုလည်းမှာပေါ့
ဒီလိုမျိုးရှာမှုဒီသာလည်းအဖြစ်တင်ဆုံးဟိုပြုပြင်ပြောင်းလဲမှုဖြစ်ပါတယ်တော်တော်လည်းကမ္ဘာသမိုင်းမှာဒီလိုချင်းဒါအာနာရှင်ကနေတမဟုတ်စီပြောင်းလဲနေရာမှာညင်ညင်သာသာပြုတ်ပြောင်းလဲပြောင်းသွားတာရှိတယ်လို့ပြည်သူလူထုအဆောင်မှုနဲ့ပြောင်းသွားတာရှိတဲ့အတူတစ်ချိန်တည်းမှာဟလာအာနာကိုဆုတ်ကင်ထားတဲ့အာနာရှင်တွေဘက်ကနေစိတ်ပြောင်းပြီးတော့သို့မဟုတ်ဟလာတစုံတရာအပေါ်မှာသူတို့လိုက်
ဒီနေ့ကျွန်တော်တို့ကဘမာပြည်ရဲ့ဟာလာဖိလစ်ပိုင်လို့ဖြစ်ဖြစ်အင်ဒိုနီးရှားလို့ဖြစ်ဖြစ်ဖြစ်သို့ပေါ်တမူထူးကြပြီဘမာပြည်ရဲ့တဘာဝအရာထူးကြတာလည်းဖြစ်နိုင်ပါတယ်ခင်ဗျာဟုတ်ကဲ့ကျေးဇူးတင်ပါတယ်ဆရာဟုတ်ကဲ့ခင်ဗျာ လာမယ့်ရွေးကောက်ပွဲဟာပြည်သူ့ဆန္ဒကိုကိုးစားပြုမှာမဟုတ်ဘူးလို့မြန်မာပြည်ဆိုင်ရာဗီတိန်တာမတ်ကြီးအင်ဒရူးဟိန်ကပြောကြားလိုက်ပါတယ်။နိုမာလီယက်နေ့ကဘန်ကောက်မြို့မှာနိုင်ငံခြားသတင်းထောက်ကလပ်မှာပြောကြားခဲ့ရမှာရွေးကောက်ပွဲဟာတရားမျှတမှာမဟုတ်ဘူးလွတ်လပ်မျှတအောင်လဲကျင်းပမှာမဟုတ်တဲ့အပြင်ပြည်သူ့ဆန္ဒကိုလည်းကိုးစားပြုမှာမဟုတ်ဘူးလို့ဗီတိရှ်တာမတ်ကပြောကြ
ဒီမှာအတမကရဲ့စံချိန်စံညွန့်နဲ့မကန့်ညီကြောင်းလဲသူကပြောခဲ့ပါတယ်။လာမယ့်ရွေးကောက်ပွဲဟာလူ့အခွင့်အရေးနဲ့ဒီမိုကရေစီကိုပြောင်းလဲစေမှာမဟုတ်ဘူးလို့ဥရောပမြန်မာကွန်ရက်ကထုတ်ပေါ်ပြောဆိုလိုက်ပါတယ်။မြန်မာအရေးထောက်ခံတဲ့အဖွဲ့20ကျော်ပါတဲ့ကွန်ရက်ကနိုင်ငံတကာအနေနဲ့ရွေးကောက်ဝယ်ရလက်ကိုအတိအမှတ်မပြုဘူး။သုံးဝက်ဆိုင်ဆွေးနွေးပွဲအမြန်ဖြစ်လာအောင်တာဏမ
ဒီကနေ့မနက်ပဲထုတ်ဖော်ပြောဆိုလိုက်ပါတယ်ဘရာဆေးမြို့မြန်မာတန်ရုံရှိမှာလုပ်ခဲ့တဲ့ရွေးကောက်ပွဲဆန္ဒပြပွဲပြုလုပ်ရမှာလဲအခုလိုပြောဆိုလိုက်တာဖြစ်ပြီး ရာဇဝမှုကျူးလွန်မှုတွေနဲ့တရားမျှတမှုတွေအတွက်အရေးပေါ်လိုအပ်နေတယ်လို့လဲဆိုထားပါတယ်ထိုင်းနိုင်ငံဘန်ကောက်မြို့တော်ကမြန်မာတန်ရုံရှိမှာလဲမြန်မာလူမျိုးတရားကျော်ကရွေးကောက်ပွဲကိုစတင်ကြောင်းဆန္ဒပြပွဲကိုဒီကနေ့မနက်ကပြုလုပ်ခဲ့တယ်လို့သတင်းရရှိပါတယ်အစီအစဉ်များကတော့ဒီများပဲဖြစ်ပါတယ်မစ္စည်းမားရဲ့ရွေးကောက်ပွဲကာလအထူးတက်ဆက်တဲ့ရုပ်မြင့်တရားအစီအစဉ်တွေကိုမြန်မာစံတ
လိုရဲဆိုရင် mizzima@mizzima.com ဒါမှမဟုတ်ဖုန်းနံပါတ် 0694453636 ကိုဆက်သွယ်နိုင်ပါတယ်ရှင်မိဘပြည်သူပေါင်းကိုစိတ်နှပြစမ်းမချမ်းသာကြပါစေခင်ဗျာ